မင်္ဂလာပါရှင်ကျမတို့ရဲ့ channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ရှင်ပရိသတ်ကြီးရဲ့ဖုန်းရှင်ကတော့ပရိသတ်တရဲ့ချစ်ခင်မှုကိုအပြည့်အဝရရှိထားတဲ့ပရိသတ်ချစ်တော်မင်းသားတစ်လက်ဖြစ်ပါတယ်တခိတခါကအောင်မြင်မှုတွေများစွာရရှိခဲ့တဲ့သူတရားဖြစ်ပြီးတော့အချိန်ကာလတစ်ခုကြာအနှစ်ပညာလုပ်တွေကိုရှနာခဲ့ပေမဲ့လက်ရှိမှာတော့အနှစ်ပညာလုပ်တွေကိုပြန်လဲလုပ်ကိုင်နေခဲ့ပါတယ်ဖုန်းရှင်ကတော့လက်ရှိမှာချစ်ချင်ကောင်းလာတဲ့ဇနီးလေးနဲ့အတူတူတာယာအေးချတဲ့အိမ်တော်ရှင်ဘွားကိုတိစောက်ထားပါတယ်ရှင်ဒီကနေ့ဇန်နဝါရီလ16ရက်နေ့လေကတော့ဖုန်းရှင်ကမွန်နေကြရောက်တဲ့သူရဲ့ဇနီးကျော်လေးအတွက်လူမှုကွန်ရက်ဆာမျက်နှာကနေမွန်နေစုမွန်ကောင်းလင်းတောင်းပေးလာခဲ့ပါတယ်။ Happy birthday my lovely wife so to ကောင်းမတ်မိမတယောက်ဖြစ်ရှိနေပေးခဲ့တဲ့အတွက်ကျေးဇူးပါ။ဓမ္မလမ်းကြောင်းအမတ်ဘော်ကိုရောက်အောင်လမ်းပြပါရမီဖြစ်ပေးလို့ကျေးဇူးပါဆိုပြီးတော့အရှိသထားပါတယ်ရှင်။နားဆင်ပေးခဲ့ကြသူများအလုံးကိုကျေးဇူးတင်ပါတယ်ရှင်။ကျမတို့ရဲ့ channel လေးကိုလည်း like and subscribe လုပ်ခဲ့ပေးပြီးတော့တူတူများတည်အောင်ဗီနာကလူဒီကောင်းလင်းလေးကိုနှိပ်ခဲ့ပေးဖို့မမေ့ပါနဲ့ရှင်။ဒါဆိုရင်နောက်တဲ့ဗီဒီယိုတွေမှာပြန်တွေ့ကြမယ်နော်။